ဝမ်းချန်နယ်ကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာဝမ်းချန်နယ်ကနေပြီးတော့အပတ်စဉ်အယူတော်မင်္ဂလာဟောဆန်းအနေနဲ့လာစဉ်ရတဲ့အရာတွေကိုထုတ်လွှင့်ပေးလည်းရှိပါတယ်ကျွန်တော်တို့ဘာမင်းသိင်္ဂါရဲ့တပည့်ရင်အောင်ခင်မြင့်ဖြစ်ပါတယ်ဒီဘက်ဧပြီ23ရက်နေ့ပြီးတော့23ရက်နေ့ထိတနင်္လာနေ့မွေးဖွားသူများတနင်္လာသားသမီးများအတွက်တပတ်တာယူတော်မင်္ဂလာဟောဆန်းကိုဟောကြားပေးတော့မှာဖြစ်ပါတယ်ဒီဘက်တွင်မှာတော့တနင်္လာနေ့မွေးဖွားသူတွေဟာငွေကြေးပိုင်းဆိုင်ရာတွေကျွန်တော်တို့ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာတွေအဆင်ပြေမဲ့ရက်တွေဖြစ်ပါတယ်အဲ့တော့ငွေကြေးနဲ့ဆိုရင်ကျွန်တော်အဆင်ပြေမယ်ကျွန်တော်ပေးစရာရှိရင်လည်းပေးမယ်ရစရာရှိရင်လည်းရမယ်ဝင်မဲ့ငွေတွေတည်းကျွန်တော်ဝင်မယ်ပေါ့အဲ့ဒီမျိုးပဲကိုယ့်ရဲ့စိတ်ပန်းဆိုင်ရာတွေကိုယ့်ရဲ့စိတ်ဆုံးဖြတ်ချက်တွေကိုယ့်ရဲ့စိတ်ပန်းဆိုင်ရာတွေပျော်ရွှင်စွာနဲ့ကျွန်တော်တို့နေထိုင်လုပ်ကံရမယ်စိတ်ပန်းဆိုင်ရာတွေလည်းကျွန်တော်အဆင်ပြေမဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတော့ကျွန်တော်တို့လုပ်ကံရမယ်ကိစ္စတိုင်းဘယ်ကိစ္စမဆိုပေါ့ကိုလုပ်ကံရမယ်ကိစ္စတိုင်းမှာကျွန်တော်တို့အကျိုးအမြတ်တွေကျွန်တော်တို့ရမယ်အဲ့တော့ပြောချင်တာတော့ကျွန်တော်အကျိုးဖြစ်ထုံးမယ်ပေါ့အဲ့တော့ဒီလိုရမျိုးတွေမှာတနင်္လာနေ့မွေးဖွားသူတွေဟာလက်ရှိအခြေအနေကနေကျွန်တော်ဘလောက်ပဲနှိမ်ကြနေစေကိုယ့်ရဲ့ကျွမ်းကျင်မှုကိုယ်ပဲလို့ပဲဖြစ်ဖြစ်ကိုယ့်ရဲ့ကျွမ်းကျင်မှုကိုယ့်ရဲ့ကုသိုလ်ကံပါရမီကြောင့်ကျွန်တော်ကိုလုပ်တဲ့လုပ်တွေဟာဒီလိုရံမျိုးတွေမှာကျွန်တော်တို့တိုးတက်ခံစားမှုတွေရရှိမဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ကိုယ်ရေးကြီးတဲ့ကိစ္စတွေလုပ်မယ်လို့ဆုံးဖြတ်မယ်လို့တူတင်ကိုတင်ကိစ္စတို့ငွေရေးကြီးကိစ္စတို့စတင်ပြုမှုပြောဆိုလုပ်ကြိုက်မယ်ဆိုရင်လုံးတဲ့ရက်တွေဖြစ်တယ်လုပ်မယ်ဆိုတော့ကျွန်တော်တို့အောင်မြင်မဲ့ကိစ္စတွေအောင်မြင်မဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာတော့တနင်္လာနေ့မွေးဖွားသူတွေဟာကျွန်တော်ဘာတွေနဲ့ပတ်သက်ရင်အကျိုးရှိလဲဘာတွေနဲ့ပတ်သက်ရင်ကျွန်တော်ကောင်းလဲဆိုတော့ကောင်းတဲ့ပတ်သက်တဲ့ကိစ္စတွေ၊ကြောက်တဲ့ပတ်သက်တဲ့ကိစ္စတွေ၊ကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စတွေ၊ကိုယ်တို့ခြံတို့ကျွန်တော်ကိုင်းတို့ငရုတ်တို့နဲ့ပတ်သက်တဲ့ကိစ္စတွေ၊ငွေကြေးနဲ့ပတ်သက်တဲ့ကိစ္စမျိုးတွေ၊အလူမင်္ဂလာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေ၊အဝတ်အထည်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေ၊လူမျိုးကြားဘာသာကြားနိုင်ငံကြားနဲ့ပတ်သက်တဲ့ကိစ္စမျိုးတွေ၊ထီးတို့ဖနက်တို့ဓာတ်ပုံတို့၊လျှက်စစ်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေ၊ဓာတုပိဒါပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေ၊ဓာတ်တုပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေ၊ဒဏ်ဟုတ်ဒဏ်ဝန်နဲ့ပတ်သက်တဲ့ကိစ္စတွေ၊ဒေါ်လာနဲ့ပတ်သက်တဲ့ကိစ္စတွေအခုကျွန်တော်ပြောတဲ့ကိစ္စအနေနဲ့ဆိုရင်တော့ဒီလိုရံမျိုးတွေမှာတနင်္လာနေ့မွေးဖွားသူတွေဟာပို့ပြီးတော့အဆင်ပြေအောင်မြင်စေတဲ့ကိစ္စတွေဖြစ်ပါတယ်။အဲ့တော့အဲ့ဒါတွေကတော့ကျွန်တော်အဆင်ပြေအောင်မြင်အကျိုးရှိပြီးဘယ်ကိစ္စတွေဆိုရင်တော့ကျွန်တော်တို့တတိထားလုပ်ငန်းဆောင်ရွက်တင်လဲဆိုတော့ကျွန်တော်အမှုပညာနဲ့ပတ်သက်တဲ့ကိစ္စမျိုး၊အလှကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုး၊အလှပပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုး၊အဖိုးနဲ့ဂျေရနာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေ၊ရွှေတို့၊ရေတို့၊လေတို့၊လန်းတို့နဲ့ပတ်သက်တဲ့ကိစ္စတွေ၊ရေရင်းရေကန်ရေပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေ၊ဝတ်တို့ဝါတို့နဲ့ပတ်သက်တဲ့ကိစ္စတွေ၊ကျွန်တော်အိမ်ဆောင်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအကျိုးဆောင်ပြီးလုပ်ရမယ့်ကိစ္စတွေဥပဒေတို့အုပ်ချုပ်ရေးတို့နဲ့ပတ်သက်တဲ့ကိစ္စတွေအုပ်တို့အင်းတို့အရေးတို့အချွေတို့နဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တော့ဒီလိုရံမျိုးတွေမှာတနင်္လာနေ့မွေးဖွားသူတွေဟာကျွန်တော်တတိထားပြီးလုပ်ငန်းဆောင်ရွက်တဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့တနင်္လာနေ့မွေးဖွားသူတွေဟာကျွန်တော်ရောင်းကျင်တဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့တစ်ခုရောင်းထွက်ခြင်းလို့ဆိုရင်ကျွန်တော်ရောင်းကျင်တဲ့ပစ္စည်းတွေကိုဒီပစ္စည်းတွေဝယ်မဲ့သူအမြန်လားအမြန်ရောင်းထွက်ဆိုပြီးကျွန်တော်တို့အုံညွန့်တညွန့်နဲ့ပဲဖြစ်ဖြစ်အုံးနဲ့တလက်နဲ့ပဲဖြစ်ဖြစ်ရောင်းကျင်တဲ့ပစ္စည်းတွေကိုကျွန်တော်တို့တို့ထိရိုက်ခောက်ပေးမယ်ဆိုရင်ဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာတော့တနင်္လာနေ့မွေးဖွားသူတွေဟာချစ်သူကြီးသားတွေပို့ကျွန်တော်အခြေအနေပတ်သက်တဲ့ကိစ္စတွေဆိုရင်စိတ်ရရပြီးအိမ်တော်ရှင်တွေပို့တော့ကိုယ့်အိမ်တော်ဘက်အတွက်ကျွန်တော်တို့စိတ်တော်ကဖြစ်เสียရလေးတွေများနေမဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာပဲတနင်္လာနေ့မွေးဖွားသူတွေဟာခန်းနံပါတ်တွေရေးချင်မယ်လို့သုံးမယ်လို့ဆိုရင်အချိုးဘေးကံကောင်းစေတဲ့ခန်းနံပါတ်တွေဟာ2096ဆိုတဲ့ခန်းနံပါတ်တွေဟာဒီလိုရံမျိုးတွေမှာတနင်္လာနေ့မွေးဖွားသူတွေအနေနဲ့အချိုးဘေးကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာပဲတနင်္လာနေ့မွေးဖွားသူတွေဟာကျန်းမာရေးနဲ့ပတ်သက်ရင်ဘာသတိထားရလဲဆိုတော့ခေါင်းမူတာမျိုးခေါင်းကိုက်တာမျိုးခေါင်းနေအုံတာမျိုးဥကောင်းနဲ့ပတ်သက်တာမျိုးသတိထားရတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာတနင်္လာနေ့မွေးဖွားသူတွေဟာကျွန်တော်တို့ရောင်းကျင်တဲ့ကျွန်တော်တို့လူကျင်တန်းကျင်လို့ပဲဖြစ်ဖြစ်တခုကိစ္စတွေကျွန်တော်တို့ထူးထူးခြားခြားအောင်မြင်အစဉ်ပြေခြင်းလို့ပဲဖြစ်ဖြစ်ကျွန်တော်အိမ်ဖျားမှာပဲဘာလို့ရလဲဆိုတော့ကျွန်တော်တို့နွားနို့နဲ့ကိတ်မှုပဲမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနွားနို့ဆိုနွားမို့လို့ဖျားရမယ်ကျွန်တော်ကိတ်မှုဆိုကိတ်မှုဖျားရမယ်နွားနို့နဲ့ကိတ်မှုကိုကျွန်တော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလေးလေးနက်နက်ကတ်လို့ပြီးဆူတောင်းလိုက်ပါခင်ဗျာတနင်္လာနေ့မွေးဖွားသူများအားလုံးကျမ်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ